Okay, begin all over Minglava. In the culture, the a column one of the Facebook or my social media, my see boy alone in the Luribona, the online shopping, Lorraine Lure, Vermont the base town de Lubo, go temia de Peñao, we match in a we met in a Luribona, from how the scientist of Facebook မှာ site တည်လို့ရှိရင်ကျွန်တော်တို့ကကိုယ့်ရဲ့ Facebook ကိုယ့်ရဲ့ product ပို့ပြီးတော့လူတွေများများ feel လာဖို့ရယ်ပြီးတော့ပို့ပြီးတော့ဒီ Facebook ကိုယ်ပငယ်ချင်းတွေပုံမှန်တခြားဒီကိုယ်ပငယ်ချင်းအပြင်ပေါ့နော်တခြားလူတွေများများ feel ဖို့အတွက်ကျွန်တော်တို့ကFacebook မှာဘယ်လိုကျွန်တော်တို့ဒီ add button ဆိုတဲ့ဟာဘယ်လိုလုပ်လဲပြီးတော့နောက်ထပ်ဒီပငယ်ချင်းတွေကိုကျွန်တော်တို့ friend invite ဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြဖတ်မှာဖြစ်ပါတယ်ဆိုတော့ပထမကျွန်တော်မပတ်ခင်မှာပဲထုံးစံတိုင်းပါเนาะကျွန်တော်ကနေနေကတော့ဒီကျွန်တော် YouTube channel ကိုsubscribe လုပ်ဖို့ဖိတ်ခေါ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်နေ့စဉ်နဲ့အမျှဒီ social media platform နဲ့ပုံပြီးတော့ပတ်စံဘလို့ရှာလဲပြီးတော့ business လုပ်တဲ့အချိန်မှာကျွန်တော်ဒီ social media ကနေနေပြီးတော့ဘယ်လိုလုပ်ရလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဝင်ပြနေတာဖြစ်ပါတယ်ဆိုတော့ subscribe လုပ်ဖို့ဖိတ်ခေါ်ပါ okay ဆိုတော့ကျွန်တော်ပထမဆုံးပတ်ကြည့်ရအောင်အဲ့ဒါဘယ်လိုလုပ်လဲဆိုတာ okay ဟုတ်ကဲ့ပါဆိုတော့ဒီကျွန်တော် page ထောင်လိုက်ပေါ့နော်ဒီ Facebook page ထောင်လိုက်ပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာ add a button လို့တွေ့မယ်နော်ပေါ့နော် add a button လို့တွေ့မယ်ဆိုတော့အဲ့ဒီ add a button ကိုဘယ်လိုလုပ်လဲဆိုတာနဲ့ပြပြပြီးတော့ပထမဆုံးဒီ add a button ကဘယ်လိုလုပ်လဲဆိုတော့ဥမာကိုယ့်ရဲ့ page ကတကယ်လို့shop နော်ဒီ online shopping ဆိုရင် shop လို့ပြောအောင်ပေါ့နော်တကယ်လို့ကိုယ့်ရဲ့ page ကဒီ video တွေတင်နေဆိုတော့ watch video ပုံမှန်တခြားဟာတွေပေါ့နော်ဒီ general knowledge တွေပါတယ်ဆိုတော့ learn more ပေါ့အဲ့လိုမျိုးပေါ့လေဒီတခြားဟာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကတင်ပြပါမယ်ပေါ့ဒါကကြတော့ဒီ add a button ကြတော့လို့တော်တော်များများပေါ့နော်ဒီလာပြီးတော့ message ပို့လို့ရတယ် call us လို့တခြားအမျိုးဟာတွေပေါ့နော်ဆိုတော့ဒီဟာကျွန်တော်ရဲ့ဒီ page ပေါ့နော်ဒီ technique ပဲပေါ့တင်တဲ့ page ပေါ့ဥပမာဆိုရင်ဒီမှာဆိုရင်တွေ့မယ် learn more ပေါ့နော်venue ပါတော့ထပ်ပို့ရလေ venue ပါပြီးတော့ဒီမှာ edit button ဆိုတာရှိတယ်ပေါ့နော်ဒီတကယ်လို့ကိုကဒီ button မထည့်ရဘူးဆိုရင်တော့ပေါ့နော် add a button မထည့်ရဘူးဆိုရင်တော့ဒီဟာကိုနှိပ်ပေါ့နော်ဒီမှာနှိပ်မယ် edit မှာနှိပ်ပေါ့နော်ဒီက edit မှာနှိပ်မယ်ဆိုဒီမှာပြောထားတာရှိတယ်သူကဒီလိုမျိုးဒီဟာကြတော့လေအရင်ဟိုအထောက်ကိုဖြစ်တယ်ပေါ့နော်ကိုယ့်ရဲ့ page ကိုလူတွေတော်တော်များများကိုဘယ်လိုနည်းလမ်းနဲ့ set ပေးလာမလဲဆိုတာကိုဘယ်လိုကအထောက်ကိုဖြစ်တယ်ပေါ့နော်ဥမာ make a booking with you ဒါကြတော့ book now ဥမာဆိုပါစို့ photography ဖြစ်ဖြစ်ဒီ videography ဖြစ်ဖြစ်တခြားဟာတွေပေါ့နော်ဒီ flight တို့ flight ဥမာcar ticket တို့ဘာလို့ညာလို့ပေါ့ဆိုဒီမှာbook now လို့ပြောလို့ရတယ်ပေါ့နော်ဒီမှာ book now နှိပ်ရမယ်ပြီးလို့ရှိရင် get code ပေါ့နော် get code ဆိုတော့ဟိုမှာreference တွေပြီးလို့ရှိရင်တခြားဟာတွေဒီကိုဒီ famous တွေနာမည်ကျော် code တွေပေါ့နော်ဆိုတော့ get code okay ပြီးလို့ရှိရင်နောက်တစ်ခုက contact you ဒီဟာ contact you ဆိုလို့ရှိရင်ဒီမှာအများကြီးရှိတယ် contact us send message call us ပြီးတော့ sign up နော်ဘာလို့ဒါကြတော့ကျွန်တော်ခုနပြောပြလို့ပထမပြောခဲ့ပြလို့ကိုယ့်ရဲ့ page အပေါ်မှာမူတည်တယ်ကို page ကဘယ်လို page လေးပေါ့နော်ကိုကြိုက်တဲ့ဟာကိုနှိပ်လို့ရတယ် send email ကိုလိုချင်တာလား sign up လိုချင်တာ call us လိုချင်ပြီးတော့နောက်တခြားရတယ်ဒါကြတော့video တင်တဲ့ video creator တွေအတွက် video watch more ပြီးလို့ရှိရင်တခြား general knowledge and now more ပြီးလို့ရှိရင်ဒါကြတော့ online shopping ပေါ့နော် shop now တို့ buy gift card တို့နော် PC offer တို့ပါတယ်အဲ့လိုမျိုးပေါ့ဒါပြီးလို့ရှိရင်ကိုမတကယ်လို့ app ရှိလို့ရှိရင် use app ပေါ့နော်ဒီ application ပေါ့ application ယူပြီးလို့ရှိရင် play game ဒါကြတော့ကျွန်တော်က prevent တွေ share တာပါဘာလို့ဆိုတော့page shift တဲ့ပေါ့နော်ဒီတကယ်လို့ကိုစီးပွားရေးတည်ထောင်တော့မယ်ဆိုရင်ဒီ page အပေါ်မှာ social media platform ပေါ်မှာဒါ shipment တွေပြီးဖန်ထဲပေါ့နော်ပြီးရမယ်မပြီးလို့မရဘူးเนาะပြီးလို့ရှိရင်ဒီမှာနောက်တစ်ခုရှိတယ်ဒီလိုဒါနှိပ်ထည့်လိုက်ပြီเนาะဥပမာဆိုတော့ခုနကျွန်တော်နှိပ်ထားတာ learn more လို့နှိပ်ထားတာเนาะဥပမာကျွန်တော် learn more လို့နှိပ်ထည့်ထားတယ်ပြီး video okay watch video လို့ထည့်တာပေါ့ဥပမာဒီမှာနှိပ်ပြီးတော့က next လို့နှိပ်ရမယ်เนาะဒီမှာ next နှိပ်မယ် next နှိပ်ပြီးတော့ကိုကဒီမှာFacebook video ပုံမှန်ဒီမှာเนาะ Facebook video ဆို upload video နဲ့ကိုကတကူ watch video တကူပုံပြတယ်ဒီဟာထိလို့ရဒါကြ update ပေါ်တာနဲ့เนาะပြီးလို့ရှိရင်နောက်တစ်ခုကအခုနဒါကြတော့ watch video okay now back တခုပြန်လာပြန်ဒါကြတော့ website ကို Facebook page ကိုတင်ပါလားဒါမှမဟုတ် Facebook နဲ့ဒီ website ကိုမှရှိတဲ့ website တခုကိုတင်ပါလားပေါ့နော်ဒီမှာကိုရဲ့ဒီလို website ရှိရင် website link ထည့်မယ်ဒီလို website မရှိဘူးဆိုမရှိဘူးပေါ့နော်ထည့်စရာမလို okay ဆိုတော့ထည့်စရာမလိုဒီလို
website လို့ရပတ်ပြီးတော့ပေးချင်တဲ့ solution တော့ comment မှာရေးထားကြမှာဘယ်လို website ဘယ်လိုလုပ်မလဲဘယ်လို website free ဘယ်လိုလုပ်လို့ရလဲဆိုတာကိုကျွန်တော်video နောက်ထပ် video တင်ပြပါမှာဖြစ်ပါတယ် okay ဆိုတော့ကျွန်တော် cancel လုပ်လိုက်မယ်ကျွန်တော်တင်ထားတဲ့ Facebook ပေါ်မှာ video နဲ့ပတ်ပြီးတော့ကျွန်တော်ဒီမှာ video တစ်ခုတင်လိုက်ပါတော့ okay ဆိုတော့ဒီမှာ video ပြီးရင် save လုပ်လိုက်မယ်ပြီးတော့ဆိုတော့လိုစရာမလိုပါတော့ဒီမှာပထမဆုံးအနေနဲ့ကျွန်တော် button တွေ watch video လို့ထည့်ထားတယ်နောက်တစ်ခုအနေနဲ့ computer နောက်တစ်ဒီကျွန်တော်တင်ထားတဲ့ video တွေကိုပြန်တင်တယ်ပြီးလို့ရှိရင်ဒီမှာ finish လို့လုပ်မယ် okay ဆိုတော့ဒါပြီးသွားပြီဒါကျ button ဒီ button တဲ့တော့ကျွန်တော်အခုနကပြောပြတာဟာဒီ button နော်ပေါ့နော်ဒီ button ထည့်တဲ့ဟာကျွန်တော်ပြီးသွားပါပြီနောက်တစ်ခုကျတော့ကျွန်တော်တို့အရေးကြီးတာကျတော့ကိုမှာ page ထောင်ထားပြီပေါ့နော်ကို page ထောင်ထားပြီးကိုပငယ်ချင်းတွေကမပေးဘူးပငယ်ချင်းတော်တော်များကကိုကဘာတွေလုပ်နေလဲဆိုတော့ပေါ့နော်ကိုရဲ့အားပဲကျွန်တော်ကို talent ပေါ့နော်ဥမာ English surfing ဆို English surfing တွေ video လုပ်တယ်ဆို video တွေ blogger ဆို blogger ပေါ့နော်ဒါမှမဟုတ်ဆိုင်ရောက်နေဆိုဆိုင်ရောက်နေပေါ့အဲ့လိုမျိုးဟာတွေပြီးဖို့အတွက်ကိုကဒီနေရာမှာဒါကြတော့ပငယ်ချင်းတွေပါနော်ပငယ်ချင်းတွေပေါ့နော်တရားအောက်ကအကုန်လုံးပငယ်ချင်းတွေပြီးလို့ရှိရင်ဒီ select all ဆိုတာကပငယ်ချင်း15ရောက်ရှိ15ရောက်စလုံးကိုကျွန်တော်တို့အကုန်လုံးဖိတ်တာပေါ့နော်9ရောက်ရှိ9ပြီးလို့ရှိရင် okay ပြီးလို့ရှိရင်ဒီနေရာမှာပြီးတာနဲ့ကျွန်တော်တို့ကအကုန်လုံးဒီ box တွေမှာပါ tick လုံးမှာ tick လုံးပြီးတာနဲ့ကျွန်တော်တို့ပြီးရင်ဒီဖက်ကျွန်တော်ပြီး tick လုံးရပါပေါ့နော်လုံးပြီးတော့ကျွန်တော် send sorry ဒီမှာ send invite လို့ပေါ့နော်ဒါ send invite ကိုလုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒါကြတော့ဒီဖုန်းမှာပေါ့နော်ဖုန်းမှာပေါ်တဲ့မျိုးပါပထမဆုံးနဲ့ကျွန်တော်တို့ဒီ invite friends ကိုနှိပ်ရပါမယ်နှိပ်ပြီးတော့မှကျွန်တော်တို့ကဒီလိုမျိုးပေါ်လာမှာပေါ့နော် select all ပြီးလို့ရှိရင်နှိပ်ပြီးလို့ရှိရင်ဒီမှာ send invite ဆိုတာပေါ်လာပါမယ်ဒါကြတော့ကျွန်တော် Android မှာမြင်တွေ့ရတဲ့ပုံစံမျိုးပါနောက်တစ်ခုကျတော့ဥမာဒီမှာဆိုလို့ရှိရင်တော့ဒါokay ဒါကြတော့ကွန်ပျူတာမှာမြင်တဲ့ပုံစံပဲပေါ့နော်ကွန်ပျူတာမှာဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုမြင်လဲဆိုတာကိုကျွန်တော်ပြဖတ်ပါမယ် okay ကွန်ပျူတာမှာကြာရင်ကျွန်တော်ခုနကပြန်ပါပဲဒီမှာအောက်မှာရှိတဲ့ဒီမှာ invite friends ပေါ့နော် invite friends ဒီဟာကိုနှိပ်လိုက်မယ်နှိပ်ပြီးတာနဲ့ကျွန်တော်တို့ကဒီမှာကိုပငယ်ချင်းတွေရှိပြီးမြပငယ်ချင်းတွေကိုokay ဒီမှာကနေပြီးတော့ကျွန်တော်ဖိတ်မယ်ပေါ့နော် okay ဒါကကွန်ပျူတာမှာလုပ်ပြတာပါခုနကကျတော့ဖုန်းမှာလည်းပေါ့ဆိုတော့ဒီဟာတွေကျတော့အရင်အထောက်အကူဖြစ်တယ်ဆိုတော့ကိုရဲ့တခုခုလုပ်ပြီးဆိုရင်တော့အဲ့လိုဆိုတော့ကိုရဲ့အားပဲကျွန်တော်ကိုအားပဲကျကိုဒီ page ထောင်းတဲ့အချိန်မှာပငယ်ချင်းတွေကိုဖိတ်နေရောဟုတ်ကဲ့ပါအဲ့ကျလေးနေပဲ okay ဒါ okay invite okay ပါ invite လုပ်တဲ့အချိန်မှာတော့ဒီနေရာမှာကျွန်တော်တို့ tick လုပ်လို့ရတယ်ပေါ့နော် invite နေရာမှာကျွန်တော်တို့ click လုပ်လိုက်ရင်ပဲ invite လုပ်ရတဲ့ process ရောက်ပါမယ်ပြီးလို့ရှိရင်နောက်တစ်ယောက်ခုက see all friends ပေါ့နော်ပဲပငယ်ချင်းတဲ့အကုန်လုံးကြည့်ပြီးတော့ကျွန်တော်က invite လုပ်မှာပေါ့နော်ပြီးတော့ဒီဟာကြာတော့နောက်တစ်မျိုးပါ invite friends ကိုနှိပ်လိုက်တာနဲ့ဒီကျွန်တော်ရှိတဲ့ friend တွေကိုတွေ့ရပါမယ်တွေ့ရပြီးတော့ကျွန်တော်ခုနပြောတဲ့အတိုင်းပဲ tick လုပ်လိုက်ရုံပဲနောက် tick လုပ်ပြီးတော့လည်းအကုန်လုံးပငယ်ချင်းစုရောက်ပါမယ်ဟုတ်ကဲ့ပါဒါကြာတော့ပငယ်ချင်းတွေကိုကိုရဲ့ပငယ်ချင်းတွေကို page ကိုဘယ်လိုလုပ်ရမလဲဆိုတာပဲပေါ့နော်ဒီဖိတ်ခေါ်ရမလဲကိုလှုပ်ဆောင်နေတဲ့ဒီ page အပေါ်ကိုပို့ပြီးတော့လူတွေများကြည့်အောင်ပေါ့နော်ကိုပငယ်ချင်းတွေကိုဖိတ်ခေါ်တာပါ okay ဆိုတော့ဒါဒီလောက်ပါပဲဒီလိုမရှင်းတာရှင်းရင်တော့အောက်မှာ comment ဒီအောက်မှာရှိတဲ့ comment မှာလာမေးလို့ရပါတယ်မရှင်းနိုင်ကြနော် okay ပါအားလုံးပဲကြည့်လို့တင်ပါတယ်